ကျွန်တော်အရင်ကတွားမယ်ထွက်မယ်ဆိုတဲ့အချိန်မှာကိုသားသမီးကကြည်လိုက်တဲ့မျက်လုံးကျွန်တော်တို့ကအဲ့မျက်လုံးတွေခံစားမှုတွေနှလုံးသားတွေဒီဖောက်ပြီးကြည့်လို့လားမသိပါဘူးလားပုံမြင်နေရတော့မိမကကြည်တဲ့မျက်လုံးအကုန်လုံးကိုကျွန်တော်မြင်လိုက်ရတဲ့အခါကျတော့အဲ့ဒါတွေတွက်ဖို့ကျွန်တော်ဖွင့်မလို့တာကျွန်တော်အခုခံရတာမျိုးကျွန်တော်မဟုတ်ပဲနဲ့ဒီပြင်တာမန်လူတယောက်ဆိုပြီးဒီလိုဝင်ရမှုတွေအဲ့ဒီလိုမျိုးစိတ်ဝင်စားမှုတွေရှိဘူးဆိုရင်ဘူးမသိပါမသိနဲ့အဲ့လိုထောက်ကြပါမလဲဘူးဆိုတော့ကျွန်တော်မောင်ပြန်ပြန်ဝင်သားမှုနဲ့ပါကျွန်တော်ရှိရှိနေပါဘူးသားမှုဆိုတော့ဘာပြောရှင်ကုတ်ပြီးတော့ခေါင်းကုတ်ပြီးထောင်ထဲဝင်သွားပြန်တယ်နောက်ဆုံးမှားတယ်ပေါ့မှားတော့ကျွန်တော်မှားကြည့်ကြည့်ပဲမှားတော့ဒီမဟုတ်ကဟုတ်ကလည်းတော့ဒီဘူးသီးမှုနဲ့တော့ကျွန်တော်ပြဿနာဖြစ်မှခံဘူးလို့ကျွန်တော်စဉ်းစားလို့အဲ့လိုမျိုးကိုဘုံနိုင်ကြရတယ်လို့ရှိပါတယ်အဲ့တော့ဖြစ်တင်လာတော့ဥပဒေကိုအကောင်းဆုံးဖြစ်ပေါ့နော်အခုလက်တွေ့ကျင်းဆိုင်ရတာလည်းရှိပါတယ်ပြည်သူတွေအတန်ကိုနားထောင်နိုင်သိပါတယ်ဘာတွေဘလို့ဘာတွေဘလို့မတရားခံရပါတယ်ဘာတွေဘလို့ဖြစ်နေပါတယ်ဆိုတော့မဟုတ်တာလည်းပါပါတယ်ဟုတ်တာလည်းပါပါတယ်အဲ့တော့ဟုတ်တာကိုအကောင်းဆုံးဖြစ်ပြည့်ပြည့်သွားမယ်ဆိုရင်တိုင်းပြည်တို့လည်းကောင်းမယ်အားလုံးအတွက်ကောင်းမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်အမှုကတော့ပြန်ဖွင့်ရပါမယ်ဘာလို့လဲဆိုတော့ဟိုအခုဖွင့်ထားတဲ့အမှုနဲ့ဥပမာပြန်ထောင်ငါးနှစ်ကြမယ်ဆိုတော့ဗျာကျွန်တော်ထပ်ဖွင့်တယ်မှုကြောင့်ငါးလထပ်ကြဆိုတော့ကြတော့မတက်နိုင်တော့ဘူး။ဒါဆိုဒါမှလည်းနောက်လူတွေစင်ကျင်ပါဗျာ။ကျွန်တော်ဖွင့်လိုက်ကျွန်တော်ဘက်ကအေးသက်ကိုမလေးစားရကြတယ်။အေးသက်ကဆက်ဆက်တိတော့မခံဘူး။ကျွန်တော်ပြေးသက်ကတော်တော်ကြီးကိုပြင်းထန်တယ်။ဆိုတော့လည်းကျွန်တော်သိလိုက်ရပါတယ်။အဲ့တော့လည်းကျွန်တော်အင်မတန်လည်းဝင်နေတာပါလေ၊ဘုံလည်းယူပါလေ။အဲ့တော့လည်းဒီနေ့ဒီပွဲလေးကိုပြန်လုပ်ပြီးတော့ကျွန်တော်နုပညာကိစ္စလည်းပြောချင်တော့ဒီနေ့အောင်လာတော့ကျွန်တော်နုပညာမလုပ်တော့၄နှစ်ကျော်အခု၁၇လပိုင်းဆိုရင်၅နှစ်ပေါ့၅နှစ်ပြည့်ပါပြီဘာလို့မလုပ်လဲလို့ဆိုတော့နုပညာလုပ်ရတာတန်ဖိုးမရှိဘူးတင်လို့ပါဒါပေမဲ့ကျွန်တော်မမြင်ရတဲ့တန်ဖိုးတွေရှိတယ်ဆိုတော့ကျွန်တော်သိသွားပါတယ်ကျွန်တော်ပြည့်တဲ့ကကျွန်တော်ဘေးနေတယ်မြစ်တာအဲ့ဒါတန်ဖိုးမဖြတ်နိုင်တဲ့တန်ဖိုးအဲ့တော့ကျွန်တော်နုပညာကိုကျွန်တော်ပြန်လုပ်ကျွန်တော်ရေဒီနစ်ချင်တဲ့နေပစီတော့ကျွန်တော်နုပညာကိုပတ်စံမရတဲ့နေပစီတော့ဗျာကျွန်တော်အလုပ်ကိုပြန်လုပ်တော့မယ်ကျွန်တော်ငွေရင်းအလုပ်ဖြစ်တဲ့နုပညာအလုပ်ကိုကျွန်တော်တည်တဲ့ဒီလုပ်မယ်လို့ကျွန်တော်ပြန်ဆုံးဖြတ်လိုက်ဆုံးဖြတ်ပြီးတော့ကျွန်တော်ဒီနေ့ဒီကြာစပြီးမင်းလာသမျှကျွန်တော်ရိုက်ပေးနိုင်မြတ်ကားကိုပုံရိုက်ပေးမယ်ဒါမဲ့တခုတော့ရှိရပါဘောကျွန်တော်နှလုံးခွဲထားတဲ့အတွက်အရင်အမောမခံနိုင်တာဒီတခုတော့ရှိရဒါမဲ့တော့အမောမခံနိုင်ဘူးဆိုပေမဲ့အနုပညာသမားစိတ်ကတော့တည်တဲ့အတိုင်းမှာပဲရိုက်ခွဲမှကြတော့လေတိတ်တော့ပြီးမဆိုင်နေပါဘူးဒါမဲ့ထိုးနိုင်ပါသေးတယ်ကျွန်တော်ဒါမဲ့ထိုးနိုင်တယ်လို့ပြောရင်လည်းဒါရီဒါရီကဒါအဖိခိုင်းပါလေကြောက်ပါသေးတယ်ဘယ်တော့လည်းနည်းနည်းဟိုပါပါပေါ့နော်ပါပါလေးထိုးတယ်ပါပါလေးလုံးလုံးမယ်နောက်ပြီးတော့ဒီရည်ရွယ်ချက်ကောင်းတဲ့ကားတွေကိုအဓိကထားပြီးတော့ကျွန်တော်ရိုက်သွားမယ်ဒီနေ့ဒီရက်စပြီးကျွန်တော်ကားပြန်ရိုက်မယ်လို့လည်းအားလုံးမီဒီယာတွေရှေ့မှာကျွန်တော်ပြောချင်ပါတယ်ဟိုရွေးချင်ကားကြီးကရိုက်မလားလို့စဉ်းစားတယ်ပြင်ကားကြီးရိုက်ငွေရတဲ့ကားထူးထူးနဲ့ငွေကြီးပေါ့နော်တစ်ထောင်ထုတ်ရင်းတစ်ထောင်ပလုံးလို့ဒီသဘောထားပြီးရိုက်အဲ့ဒီတက်ကတော့ကြိုက်ချင်တယ်ကြိုက်တယ်။ဟိုလွတ်လပ်ပြငင်ကားကိုသူကသိကူးထဲမှာတွတ်ပြစားဘူး။တက်ခွဲပေါ်သာလို့ခင်ငရဲသားလို့လည်းလွတ်လပ်ပြငင်ကားကြီးပေါ့။ကိုယ်လည်းလွတ်လပ်ပြငင်ကကားပဲ။ပထင်မျိုးဟိဆိုတဲ့ကားတစ်ပါးနဲ့ရိုက်ရောက်မလား။စဉ်းစားအဲ့ဒါရက်ငွေရက်20လောက်ပဲ။အခုဘောင်လုံးမရှိဘူး။အဲပါဝုကိုလည်းပြင်ခင်နေတာပါဝုကိုလည်းမိကျဲရပါမိကျဲရပါဒီကားကိုဟုတ်ကဲ့ပါရိုက်ပါမယ်ရိုက်ပါမယ်ဘုရားသေသွားတယ်ကျွန်တော်လည်းရိုက်ပြတဲ့ရှင်မရောက်ဘူး။ဟိုဘယ်သူမှလည်းဆွတ်တော့တာထုတ်လို့မလို့မရှိသေးလို့လည်းဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်ကဘယ်သူမှမထုတ်လို့ပဲပေါ့ဘုရားဆံကိုရိုက်ပါတော့เนาะအဲအဲ့လိုမျိုးစဉ်းစားပြီးတော့ကားကြီးရိုက်ဖို့လည်းကျွန်တော်စဉ်းစားကြည့်ပါလေအခုကိုထပ်ခေါ်ထားရတယ်ဘာလို့ထပ်ခေါ်ထားရလဲဆိုထပ်ခေါ်ထားရတယ်ဆိုတော့ဒီတစ်ခါတော့ပတ်သက်ရပတ်သက်ကြောင်းနဲ့ပတ်သက်တဲ့အတော်ကြီးပါเนาะအတော်ကြီးနေပါဟိုဘာဆိုကျွန်တော်လည်းနှလုံးခွဲထားရပြီလေနှလုံးမကောင်းနောက်သားကလည်းနည်းနည်းလူယူပါဘူးเนาะသမီးကလည်းအခုဆိုရင်တုံနှံကြောင်းသူဆိုတော့ရှင်းနေကိုနှစ်ပေါ့ခရီးရကျန်တာအကုန်ခိုင်းလို့ရသူ့ဖားနဲ့ပတ်သက်လာအဲ့ဒီရှူးရှူးလို့ဘူးဘူးလို့ကြာမကတ်ချင်တော့ဒါတော့
လူကြီးနဲ့လူကြီးပြောက်ပေါ့နော်ကျွန်တော်တို့ကခံစားရတာတော်တော်များပါတယ်အဲ့တော့အဲ့ဒါလေးလုတ်ပင်းကိုကျေးဇူးတင်ပါတယ်ဒါတော့ကျွန်တော်ဒိုင်ဗာတွေတောက်လျှောက်ဝယ်ပေးရတာဒိုင်ဗာနဲ့အဲ့ဒိုင်ဗာတော်တခါလေးကြရင်အမေကတခါလေးဟိုစိတ်မရှိသူကလူတို့တော့မသိလိုက်ဘူးဒိုင်ဗာဝဲပလိုက်ဝဲပလိုက်တော့အိုးဘင်းပြစ်သွားတဲ့ခါကျဟာသွားပြီဆိုတဲ့ခါမျိုးဆိုရင်အဲ့ဟိုတန်ရှင်းပါညာကြတော့မခေါ်လို့မရဘူးအဲ့တည်းကကျွန်တော်မှခေါ်ထားရပါတယ်ဒါမဲ့လေဟိုအသက်ကတော့ခင်မာမြင့်တဲ့တော့မှအသက်ကြီးအများကြီးကြီးပါလေဦးမယ်အဲ့လိုမျိုးပတ်တဲ့ပတ်သက်ကြောင်းနဲ့ခေါ်ရတာပါဘယ်လိုပြောမှန်းမသိဘူးအမမကယောက်ျားလေးကညောင်းလို့ဆော့လာရုံမြန်မကောင်းနေတယ်မပါသေးဘူးဟုတ်တယ်ဒါမဲ့လို့ဘာတွေမှာယုံနေဆိုတဲ့အချိန်မှာကျွန်တော်ကပို့ပြီးတော့ထိန်းသိမ်းရပါဗျာကျွန်တော်အဲ့လိုပဲမြင်မိတယ်ဘာတော့ကျွန်တော်မဟုတ်ကောက်ကလုပ်ရင်ကျွန်တော်ဟော့ချော့လုပ်ရင်ကျွန်တော်မိမကျွန်တော်သားသမီးတို့ရောက်ပါအဲ့အတွက်ကျွန်တော်ထိတ်ထိတ်ရဘူးကယုံပါတယ်လို့ပြောကျွန်တော်ပကုံးကတာဝန်ယူထပ်တင်လိုက်လို့ယုံပါတယ်နောက်တစ်ခါပြောကျွန်တော်တာဝန်ယူထပ်တင်လိုက်လို့ကျွန်တော်အဲ့လိုပဲခံစားရပါတယ်အဲ့တော့လည်းကျွန်တော်ထိတ်ထိတ်သိမ့်သိမ့်နေရအောင်အဲ့တော့ဥပတိကိုတော့အကုန်လုံးကတည်တင်တယ်ကျွန်တော်သင်ခန်းလာရတာအဲ့ဒါဘာတော့မကောင်းတဲ့ဥပဒေကိုလည်းမကောင်းပါဘူးဒီဟာဒီလိုလိုခံနေရပါတယ်လို့အကုန်လုံးကတညီတညွတ်သေးပြောဖို့တင်ပြဖို့လိုပါတယ်အဲ့ဒါခုနလွတ်လပ်ရေးရပြီလားဆိုတော့လွတ်လပ်ရေးမရပါတော့တိုင်းပြည်ရဲ့အားလည်းအရင်လွတ်လပ်အောင်အရင်ကောင်းအောင်အရင်လုံးပြည့်ပြည့်နိုင်ပူပေါင်းမယ်ထင်ပါတယ်